does not. By the way, this Ken's tanks a lot, which is a thing right now for Samuel, who's not really aware of this strategy. Ken, this appeared MC 2022, but Yeah. in the hands of Ken, so it's also They his were the pioneers. They were the pioneers of this strategy, so why not? And wouldn't it be iconic if they were to finish the tournament with this pick right here? So we'll find out if that's going to be the case. Load up into game number 2. Okay, so there's a sprint, by the way, for Chong Piseth for this game. And honestly, though, could have been Flicker, but yeah, why not? Yeah. For this Savior, since it's really more of the late game for them. Okay. Biggest thing, of course, for today is Ouch. going to be Koname on that Claude. They have been very adamant to try to get Koname on that hero, one of the most comfortable heroes for the gold laner Cambodia. Yeah, man, Gonzalo Pisset is a, I would say, a good XP XP laner. lane, yep. I was able to, get a trade victory over Ruby Didi. And, earlier as well, we saw that buy time, if I'm not mistaken, that was around 30 seconds, considering that it is literally low HP for him. Yeah, they were behind by a big margin when he was buying time later on, earlier on the Arlot. So 30 seconds of fighting, delay your enemy jungler, make sure that your gold winner is able to farm up. Let's Pretty find nice, out. pretty nice. But, Yeah, pretty nice space. That's the entire universe of space being given to your gold laner. again, Astronomy 101, ladies and gents, right now though. Beautiful fights happening over Naomi. here for Myanmar. Naomi is able to get out. No damage yet from Yep. the side of Cambodia. Myanmar, again, this is the question, right? Like Cambodia, you have tank ability on Martis. Kufra is able to set up. Question is, where's the damage coming from? But Yep. because in Myanmar, if they decide to fight, they have some pack of a punch here Oh yeah. on the side of Definitely. Valentina and the Arlot. And at the Especially same- with the Unbending Will. yeah, but and at the same time, to add on to that for Cambodia as well, a bit double down in terms of the late game here, the scaling heroes rather with Yeah. Savior. Oh, the and- jump! It gets cancelled by Naomi. He knows he is a Kufra player. He knows where the jump will be. The flicker and the ultimate is there. But Ruby Didi stops him on his tracks with a final slash. They're not and done. gets the kill on Odom. They're not done yet. Justin Wanna is go. here with the Valentina. Change of target. And change target it is. Ruby Didi with the Vengeance connecting on to Chandaban. They're not able to get the kills here, although on the Martis. And Kozal Pisset being annoying in the front lines with the glue. By the way, Flicker was used by Naomi just to use the charge and stun Chong Piseth during that moment, but no casualty for Myanmar. Look at that, Myanmar is at 1k goldie now. At the same time, they already have the timers. So look at that. There are 2 players actually defending the purple buff of Nim Shandavan. So a bit on in. delay in terms of rotation, but definitely for Myanmar, they know the timers. My Oh, yeah, goodness. for That- sure. That little play from Naomi, man. Oh, Ken. Oh, He Ken. goes in. He does have puncture still. And the Wind Blast will not connect. Just making sure that Ken is able to get out. With the retribution damage, he was able to kill the Savior in the mid lane. It's a small show of force, right, for the Lancelot, but the fact that you basically tell your opponents, hey, I can do this to you. You better be careful. Yep, and by the way, fast double laning from Zippy was able to hit some of the outer third energy shields on the top lane. Although, speaking of top lane, there might be casualty though. Yeah, Koname definitely being ganged on by Myanmar right now. Yeah, with enough movement, Koname still relatively safe. He's a Odom Claude. also close by. He's a Claude, and he still has Flicker, so Myanmar was just, making sure that, hey, Koname, don't do anything against this carry. What? Oh, wait. Odom with the jump, no ultimate though, but the damage is there from the Lancelot. And there you go, Tyrant's Rage, but the Kufra is already down. Shandaban decimate, no! Not enough damage! Ken lives! Barely made that alive. Would have been a kill. That's right. It actually would have been, but then you see the early game lack of damage coming in from the Savior. This is the reason why it does not get picked up a lot lately. A lot of the games have been revolving around early to mid, and the Savior, it has unlimited wave clear, unlimited range, but that happens in the late game. Yeah, but actually around 8 minutes, if I'm not mistaken, with the mystery shop here for Chong Piseth. But definitely in terms of clearing up the minion wave as well would be a struggle for the Savior. But speaking of which, we have another turtle. Oh, split Whoa. already Flicker. casted. Flicker out from Ruby Didi, and Odom does not catch anything with a revenge. Times revenge.
So already been expended. Ken is in the face of the turtle and the Numinum Blast. Make sure that Chandaban is not able to use her entry. Just it! With a flicker Tyrant's Rage of its own! Final slash by Ruby DD onto the glue. Damage is not there to take out the Expeditor of Cambodia, but on the backline, Ken able to slay down the Saver once again, and he is able to get out. They're dancing! Said they're dancing, they're juggling around the tower here. The mark is still there. Ruby DD is waiting for the goal, but Justin gets the kill. He steals it away from DR. Aside from the fact, by the way, that Myanmar knows the timers, we saw Naomi actually taking the 2 damage of the turret. Yeah, they were juggling. Just to have the player, his team. ကဲအဲ့တော့အားလုံးပဲကျွန်တော်တို့နော်အဲ့တော့ဘဲသားကြီး9မိနစ်လောက်တော့ဖြစ်သွားပြီကျွန်တော်နည်းနည်းလေး technical issue လေးဒါဖြစ်သွားတဲ့အတွက်ကြောင့်မလို့တော့နည်းနည်းလေးအတန်လေးရနော်ဟိုအခုမှပဲပြန်ပြီးတော့ကျွန်တော်တို့ကြားရတာပါအားလုံးပဲတောင်းပန်ပါတယ် တောင်းပန်ပါတယ် audio issue လေးဖြစ်သွားလို့ပါဆိုတော့တော့ကဲ Okay Zippy မသိတော့မသိပါဘူးเนาะဒီဘက်က Pleasant US လိုက်ပြီးတော့သူကြည့်တော့ပြစ်တော့ပြစ်တယ်သူမဲ့လည်းမသိသွားခဲ့ဘူးဒီမှာတော့သွားကြည့်ရတယ်လို့ကဒီပွဲမှာလေနော်မြန်မာအသင်းကတော့ UK ဘာညာလဲအပြတ်တက်ကိုရရှိထားတဲ့ပြတာတဲ့2ချိန်လုံးကလည်းလက်ထဲမှာပဲသူနောက်ထပ်တစ်ချိန်ပေါ်ရင်လေရအောင်မှာပဲเนาะ player 9မှသွားကြည့်မယ်ဆိုရင်တော့ambulances ကပဲစကားပြောသွားရလို့ပဲကျွန်တော်ပြောရမလားကလောက်ကတော်တော်များနေရဗျ ကလောက်ကတော့ကျွန်တော်ထိတ်ဆုံးပါဗျနောက်ပိုင်းမှာတော့ကျွန်တော် 3.7k လောက်ကျွန်တော်မြန်မာအသင်းအနေနဲ့တော့ဒါရောတာတယ်ပေါ့နော်အဲ့တော့လက်ရှိအနေထားမှာ Darren Mine နေပါဒီမှာလဲကျွန်တော်တို့ဒါရထားတယ်ဆိုတဲ့အတွက်ကြောင့်မလို့တော့ဒါအစင်တော့ပြည်တယ်ကျွန်တော်တို့ဒီမှာထပ်ပြီးတော့ဒါ run ဖြောက်ပြီးတော့တက်လာတဲ့အနေထားအဲ့တော့အပေါ်ကလင်းကိုကျွန်တော်တို့ဒါတစ်ခါလေးယူတော့မြန်ပဲ first tower ဟုတ်ပါတယ်ကဲအပေါ် first tower ကတော့ရဖို့တော့များမလားဆိုရင်တော့မနောင်ပြီးထောက်တဲ့ပေါ်တော့မူတည်မိပဲဒါပေမဲ့တစ်ဖက်ကမာတစ်ပါချင်းပြန်လာ join တဲ့အတွက်လွယ်တော့မတွေ့ဘူး reverse နေလည်းထောက်ထားတယ်ဆိုတော့ယူဖို့တော့မတွေ့တော့ပါဘူးဗျာတော့ကျွန်တော်တို့ထပ်ပြီးတော့ကြည့်ရမှာပေါ် first tower မရဘူးဆိုရင်တော့ဒီနားမှာတော့ထပ်ပြီးပေါ်လာတော့မယ်တော့တက်တာတဲ့တခုတော့ကြည့်ရမယ်တက်တာတဲ့ဘယ်သူကရအောင်လို့ယူသွားမလဲတစ်ချက်ကြည့်လိုက်ကြအောင်ဟုတ်ပါတယ်အဲ့တော့ပွဲသားချိန်6မိနစ်ကျော်မှာတော့ကျွန်တော် UK 7-0လောက်ထိကိုကျွန်တော်မြန်မာအသင်းအနေနဲ့ပိုင်ဆိုင်ထားတယ်ဗျာနော်အဲ့တော့ဒီနေရာဒီ game number 2ပွဲစဉ်မှာလေကမ္ဘောဒီးယားအသင်းကိုတော့ကျွန်တော်တို့ဒါနိုင်ရဖို့အတွက်ကတော်တော်လေးကိုကျွန်တော်နီးစပ်နေတယ်လို့ပြောလို့တော့ရပြီဗျာပြီးတော့ကန်အနေနဲ့ဒီပွဲစဉ်မှာပထမဦးဆုံးသူ့ရဲ့ land slot ကိုကျွန်တော်တို့ကင်လာတာပေါ့နော်ဆိုတော့ဒီမှာလဲကျွန်တော် data ကိုထပ်ပြီးတော့ try နေခဲ့သလိုတစ်ဖက်ကကမ္ဘောဒီးယားအသင်းအနေနဲ့ကျွန်တော်ဘလို့မှအနာကတ်လာဖို့ကမလွယ်ဘူးဗျာဟုတ်တယ်ဒီချိန်မှာသူလည်းဒီမွတ်စလင်နဲ့ထွက်လာတယ်ပိုးတော်ဆိုးသေးတယ်ဆိုရင်တော့ကဲနောက်တစ် habit ရှိလိုက်ပြီးတော့ချိန်ထားတဲ့ Justin ပြန်ပြီးဖတ်တယ်draw နေလိုက်ပြီးပြန်ချထားတယ်လုံးဝမတည်သေးပါဘူးဂလူးရဲ့ split ကိုမြန်မြန်ဆက်တမ်းပဲတော့ခိုးပြီးတော့ဖတ်သွားခဲ့တယ်အဘထိတ်မှာဒီဘက်ကနော်ရေကလောက်ချီကိုတက်ပြီးတော့လိုက်လာခဲ့ပြီး Tornado Roach တွေပေးထားတဲ့ဂျားထဲမှာသွေးတော်ကိုင်းသွားခဲ့တယ်ဒါပေမဲ့ကြောက်တော့မကြသွားခဲ့ဘူးဗျာနော်ကဲအဲ့တော့ဒီနေရာမှာတော့ဒါချိရမယ်ဆိုလို့ရှိရင် UK တွေဘာတော့မပေးလိုက်ရဘူးအဲ့တော့ဒီနေရာ Ruby DD ကတော့ဒီဘက်မှာအားလုံးနဲ့ရသွားတဲ့အတွက်ကြောင့်မလို့သူပို့ပြီးတော့ဒီသိရမလားဟိုအလုံးလုံးတော့ကောင်းတယ်ပေါ့နော်အဲ့တော့ Mega Tower ကျွန်တော်မြန်မာအသင်းအနေနဲ့လိုချင်တော့ယူလို့ရတယ်တစ်ဖက်မှာလည်းကျွန်တော်တို့ဒါ Martif ထိန်းမှုစူးစမ်းနေ Model Coin 3သိထိန်းထားတယ်ဆိုပေမဲ့လေကျွန်တော် Tower တော့ကျွန်တော်မြန်မာအသင်းအနေနဲ့ပဲပိုင်ဆိုင်သွားခဲ့ပြီဗျာနောက်ထဲမှာလည်းကျွန်တော်ကန်ထိန်းထားတယ်တစ်ဖက်မှာထပ်ပြီးတော့ Ruby DD ဝင်ချက်တွေအောက်ထဲမှာပဲ second လုံးတော့ကျွန်တော်ယူဖို့တော့မလွယ်ဘူးတို့ပေမဲ့ကျွန်တော် Mega Fast Tower တော့မြန်မာအသင်းအနေနဲ့ကျွန်တော်ပိုင်ဆိုင်သွားပါပြီဟုတ်ပါတယ်တစ်ဖက်ကလေကလောက်ပေါ့နော် Michael Plin လေးထားခဲ့တာတကူကသူ့အတွက်နေကန်ကောင်းသွားလို့ပြောတယ်ခုန Ruby DD ရဲ့ final slide ရိုက်ပြီးထည့်လိုက်တာအပြင်တန်းရောက်တယ်ဗျာအမှနောက်က Zippy တော့ဘာလို့ဒါ damage ပါလာမယ်ဆိုရင်ကြာကောင်းကြာသွားတယ်ဒါပေမဲ့သူ့မှာတော့ safety ဖြစ်ဖို့အတွက်ကျွန်တော် Michael Plin တခုထားခဲ့တဲ့အတွက်ကန်တော့ကောင်းသွားခဲ့တယ်ကဲကိုချိန်မှာတော့10မိနစ်တိုင်မှာတော့ဒီရောက်ရှိလာခဲ့ပြီဗျာနော်ဟီရိုကီရောတော့9ကောင်0နဲ့ပဲတော့မြန်မာအသင်းရောအသာသီးမှာရရှိနေတယ်လို့ပေါ်လင်းကစကန်တာဝါကိုပါတော့ရိုက်ခွဲလိုက်ပြီပဲဖြစ်ပါတယ်ကဲအဲ့တော့ပွဲသားချင်း10မိနစ်တာရမိုင်းမှာလည်းကျွန်တော်၄လုံးလောက်ထိရထားခဲ့ပြီဗျာနော်ဘတ်တယ်ထပ်ပြီးတော့စိုင်းမယ်ဆိုရင်တော့ဒီချိန်မှာတွက်နေတဲ့ output damage အရာတော့မြန်မာအသင်းအနေနဲ့ကျွန်တော်အများကြီးတော့တာတယ်ဆိုတော့တာဝါပိုင်းမှာလည်းတစ်လုံးမှကျွန်တော်တို့မပေးရသေးဘူးဗျာနော်အဲ့တော့ဒီလိုအခြေအနေမျိုးမှာတစ်ဖက်မှာတော့ Kufra နော် Tranry ဒီဘိုင်ဖေးမှာလည်းဘောင်းတယ်ပေါ်တယ်မှာပြန်တော့ထိမိတာပြီမယ်အော်မှာတော့ကျွန်တော်ကန်နဲ့ဘိုင်1နေသွားတယ်ဒါပေမဲ့အပေါ်မှာဘတ်တယ်တော့ပြန်ပြီးတော့ဖြစ်နေခဲ့သလိုကျွန်တော် double K လောက်ထိကိုပါနောင်မီအနေနဲ့ပိုင်ဆိုင်ဝါခဲ့ပါတယ်ဒီမှာလည်းကျွန်တော် Ruby DD ခုတ်ခွာချက်တွေအောက်ထဲမှာတွေးတော့နေနေခဲ့တယ်ဆိုပေမဲ့ဘယ်သူမှကျွန်တော်တို့မပြစ်ဘူးဗျအဲ့တော့ Ruby DD မကြသေးဘူး AC ပဲနောက်တဲ့တစ်ချက်မှာတော့ပြန်လဲပြီးတော့ပဲဟီရိုကီတွေဘာတွေကထပ်ပြီးတော့ရာသွားခဲ့၄កောင်ဗျာတိုးတယ်13 watt ပဲဗျာနော်တော့သွားပြီးတော့ဖြစ်လိုက်ရင် Ruby DD ကြာကောင်းကြာသွားနိုင်တယ်သူကတော်တော်လေးနေနေဂလူးကလည်းတက်ခွာဒါပေမဲ့အဲကွက်ကိုနင်းနေတာတခါလေးအကုန်လုံးကပတ်ပြီးတော့ဝိုင်းပြီးကြည့်တယ်တစ်ဖက်က light စီကိုပဲစောင့်နေနေအခုချိန်ဒီကိုအန်တက်ပဲအကုန်လုံး all အန်တက်ပါဗျာနော်ဟုတ်ပါတယ်ဟီရိုကီတကောင်မှမပေးသေးဘူးမပေးသေးဘူးတော့တော်တော်လေးကျွန်တော်တို့ဒီပွဲစဉ်မှာတော့ကြမ်းသွားပြီလို့ပြောလို့ရတယ်ပွဲသားကြီးကျွန်တော်တို့9မိနစ်ဆိုတဲ့ timing တစ်ခုမှာတော့ပေါ်နေတဲ့တော့လေကျွန်တော်မြန်မာအသင်းနေပဲရအောင်ပါဗျာ။နောက်ဆွမ်းတော့ကလိုလီတာနာမီနိုဘလက်ပေးလိုက်တဲ့နောက်ရဲ့ position ကတော်တော်လေးကောင်းတယ်။ဟိုဘက်မှာကျွန်တော်တို့ဒါကူဖရာထိန်းထားတယ်ဆိုပေမဲ့လေနောက်ကအဲ့လိုမျိုးသူပေးလိုက်တဲ့တခုကြောင့် double K လောက်ထိပါနောင်အနေနဲ့အဲ့နားမှာဖိုင်ဆိုင်သွားခဲ့တာဗျာ။ဒီပွဲမှာတော့ Xavier တွေပါနော်ပစ်လာဆိုပေမဲ့SK စီယာစပယ်လို့ Xavier ရှားတယ်ဗျာ။အဲ့တော့ဆော့လာလင်းတော့ spring နဲ့ဆိုတော့မှ lance လို့ဟီရိုမျိုး spring တော့မခံတော့ dash နဲ့ပဲအထဲထိဝင်မှာပေါ့နော်အဲ့တော့ဘ
လွယ်ဘူးနော် hero king ၄កောင်လေးသူတို့နေပေးထားမျိုးတော့တွေ့ရတယ်ကလောက်ကတော့ဒီမော်နာ golden step ပြီးသွားပြီဗျာအဲ့လိုနေတာမှာ Korean နဲ့ဒီမော်နာ golden step နဲ့ Croatian strike ပါထပ်ပြီးတော့ပြီးထားတဲ့အတွက်3ခွက်တစ်ခွက်သာနေပြီအဲ့တော့တက်လာမယ် Lord ကောင်အပေါ်လင်းကတက်လာမယ် first law နဲ့သူတို့ဘာတွေများ try နိုင်မလဲ second ကျိုးသွားလောက်မလား make က ကဲအဲ့တော့ second tower ကတော့ပေးရမှာအခက်မသိကျွန်တော် mega tower နေပါကျွန်တော်ထွက်နေတဲ့ဟို damage အရာဝင်ပြီးတော့ယူလို့ရတော့တယ်ဘာလို့နာအိုမီကိုတိုင်းလေး lolita ဖြစ်နေတာလဲပါတယ်ပေါ့နော်သူရဲ့ဒီ Nomino blast တွေပိုင်းနဲ့ထပ်ပြီးတော့ဝင်မယ်ဆိုရင်တော့ flicker မရှိသေးပေမဲ့လေကျွန်တော်ထပ်ပြီးတော့ mega tower တိုင်း try လို့တော့ရကောင်းရနိုင်ပါသေးOh my god damage ကြောက်ရတယ်ပတ်စစ်ကတို့လုံးဝလိုက်သွားခဲ့တာပေါ့နော်ဆိုရင်တော့မကဲနောက်ထပ်လောဘဝင်လာနေခဲ့ပြီဒါပေမဲ့ career ပြစ်ချက်တွေနဲ့ပဲတခါလေးပဲအပေါ်လေးက mega တို့တန်းပြီးတော့ဂျိုးပုံစံမှာတော့မြင်နေရပြီရောတော့ execution ထိုးပြီးတော့ Lancelot တို့ပြန်လည်ပြီးတော့ထွက်သွားခဲ့တယ်အဲ့ဒီမှာ Kufra reverse နဲ့ဘသူ့ထောက်မှာလမ်းပြီးတော့ချိန်နေသေးပဲဆိုရင်ဘသူမှတော့မထောက်သွားခဲ့တဲ့ဂျားတွေမှာ Martin final slot တွေဂျားတွေမှာတို့တန်းပြီးတော့ကြာသွားခဲ့ပြီမှာဂလူပြန်ပြီးထိန်းချက်တွေဂျားတွေမှာတော့တစ်ခေါက်နေနေတော့ဆက်ပြီးတက်လို့မတွေ့တော့ဘူးဗျ mega freeway တခုကိုလေကန်သေဆောင်လာခဲ့ပြီဖြစ်ပါတယ်အဲ့တော့နောက်ထပ်ကျွန်တော်တို့ mega တလဲကိုယူဖို့တော့ကြိုးစားနေပြီ9កောင်လုံးရှိနေတဲ့အနေအထားတစ်ခုမှာတော့ mega နဲ့ mega tower ပါကျွန်တော်မြန်မာအသင်းအနေနဲ့ထပ်ပြီးတော့ပိုင်ဆိုင်သွားခဲ့တယ်ဗျဟိုမှာလေ Ruby TT immortal ပါနေခဲ့ထပ်ပြီးတော့ dash ကြတော့ဝင်နေသေးတယ်ဆိုတော့ဒီဘက်မှာ oh my god Justin အဆုံးတော့တက်ပေးလိုက်တယ်ဗျ Martin Sia တဲ့ transformation ကိုပြန် copy ပြီးတော့ပဲနော် hero kit တကောင်ရရှိသွားတဲ့နောက်မှာတော့ online ကျွန်တော်ထပ်ပြီးတော့ mega tower မှာ try နေပါပြီ try နေကြနေပဲကဲဒီဘက်က career ပြစ်ချက်တွေနဲ့ရပါပြီ Kufra reverse နဲ့ချိန်နေဒါပေမဲ့သူချိန်ပဲချိန်ခွင့်ရတာနော်လုံးဝထောင်းဝင်တော့တိတ်တော့မတွေ့သေးဘူးဗျနော်ကဲဆက်ပြီးတော့ကြည့်ရမယ်အဲ့တော့ final step ဖြတ်ပြီးရိုက်တယ်ကလောက်လုံးဝတိုင်းပြီးကြပြီ Cree ကိုဘသူရှင်းမှလဲပြီးတော့မေးကြပဲဒီဘက်က Kufra လိုက်ပြီး reverse တွေတောက်တယ်အမ blast တဲ့ flicker နဲ့flicker နဲ့သူတခါလေးပြန်ပြီးရှော့ပြတော့ဒီဘက်က Lancelot Thorn and Rose လိုက်ပြီးသုံးထားတဲ့ဂျားထဲမှာအရင်တော့ hero kit ယူဖို့တော့လွယ်သေးဘူးဗျဒီဘက်ကလည်းကျွန်တော် Reborn 9ရလေပြန်ပြီးတော့ထွက်နေတာနဲ့သူတို့အကောင်းဆုံးတော့ထိန်းထားတဲ့နောက်မှာ Kufra frame rate ဒီအောက်ထဲမှာ Justin stand နေတော့မိနေခဲ့မယ် Ruby TT tower တွေပြေးရိုက်ဖို့ကြိုးစားနေပါသေးတယ်ဗျတစ်ဖက်မှာတော့အကောင်းဆုံးထိန်းထားသလို Can Thorn and Rose အောက်ထဲမှာ tower ပြေးပြီးတော့ရိုက်ခွဲနေတယ်နောက်တော့ game number 2မှာလေကျွန်တော်ရဲ့မြန်မာအသင်းအနေနဲ့ပဲ Cambodia အသင်းကိုတော့အနိုင်ရရှိသွားခဲ့ပြီဖြစ်ပါတယ်။ဟုတ်နိုင်ရရှိသွားရင်လည်းပဲကဲ Third place နေရာကိုတော့တင်းမြန်မာပဲယူဆောင်သွားခဲ့ပြီဖြစ်ပါတယ် Asian Cambodia လုံးဝတော့ဒီနေ့မှာတော့တို့မျက်စိရှိမှနေတော့အသေးခွဲသွားတဲ့လူကတော့တော်တော်လေးများတယ်ဗောနော်။ state မှာအများကြီးပဲရှိတဲ့ဂျားရီယာမှာ hero key တွေဘာတွေအပြတ်သက်ပါ UI နဲ့ပဲကဲ 2Z ဆိုတဲ့ result နဲ့ပဲတင်းမြန်မာ Third place နေရာကိုတော့ရရှိသွားခဲ့ပြီဖြစ်ပါတယ်။ပြောသည်စားငါပြောသည်ရပြောသည်စားကဲအဲ့တော့ဘာပဲပြောကျွန်တော်တို့ဒီပွဲစဉ်ကတော့ပို့ပြီးတော့ကျွန်တော်တို့ဒါတက်တောင့်တက်တာဖြစ်သွားတယ်လို့ပြောလို့ရတယ်နော် hero key တွေဘာတွေတော့မှကျွန်တော်သိပြီးတော့မပေး hero key တကောင်းမှမပေးလိုက်နောက်ဆုံးမှာ hero key ပေးလိုက်ရတယ်ထင်တယ်နောက်ဆုံးပတ်တယ်မှာကဲတော့ဘာပဲပြောပါเนาะကျွန်တော်ရဲ့ဒါမြန်မာကိုသားပြုအသင်းအနေနဲ့ဒါဒီလုံးဝ32ကြိမ်မြောက်ရှေ့တောင်အာရှစီးဂိမ်းပြိုင်ပွဲကြီးမှာတော့ဒါသူတို့အနေနဲ့ဘာပြောဒါထိတ်ဆုံး3သင်းဆိုရဲเนาะဒီနေရာတော့သူတို့ဒါရရှိသွားခဲ့တာပဲဖြစ်ပါတယ်ဟုတ်ပါတယ်ကဲအကောင်းဆုံး PlayStation ကိုပြသဝိုင်းနေပဲ Cambodia တင်းတိတ်တော့မလွယ်ကူခဲ့ဘူးဗျာတော့မြန်မာအသင်းအောင်နိုင်ရရှိဖို့တော့မြင်လိုက်ရပါတယ်ဆိုရင်တော့ကဲအကောင်းဆုံးပဲတို့စော့သွားင်းနဲ့တို့မျောလင့်နေတဲ့ third place နေရာကိုတော့ပြန်လည်ပြီးတော့ရယူနိုင်ခဲ့ပြီဖြစ်ပါတယ်ဗျာဆိုတော့ရှင်းပြောရင် SEA Game မှာတို့မြန်မာကိုသားပြီးသွားလို့ရှင်ပြိုင်နဲ့အသင်းကတော့တို့ top 3 နေရာကိုတော့တို့ရက်တီသွားခဲ့ပြီဆိုတော့တကယ်ကိုမိုက်ခဲ့တယ်ဒီပွဲမှာတော်တော်လေးလက်ကောင်းပါတယ်တို့တင်းဝက်ကတော်တော်လေးရပြီးတော့ Ruby TT ကိုသွားပြီးတော့အားလုံးပေးထားတယ်ကွာတို့တနေ့နေ့မှားသွားတာဗျဟုတ်တယ်ပွဲကြီးကတော့တကယ်ကိုကျွန်တော်တို့ဒါပြတ်တယ်လို့ပဲဟောပြောရမှာပဲတော့ဒီနေရာမှာတော့ကျွန်တော် Cambodia အသင်းနေတဲ့ group stage လိုမျိုးပွဲစဉ်တွေမှာသူတို့ကောင်းဆုံးဆိုတော့ကျွန်တော်တို့ဒါစွမ်းဆောင်ရည်တွေပြသနိုင်ခဲ့တယ်ဆိုပေမဲ့လည်းသိတဲ့အတိုင်းပဲเนาะလက်ရှိကျွန်တော်တို့ဒါမြန်မာအသင်းနဲ့ပြန်လဲပြီးတော့နောက်တစ်ချိန်တွေးတဲ့အချိန်တွေမျိုးမှာလည်းသူတို့အနေနဲ့ကဘယ်လိုပြောမလဲဒီ2-0ဆိုတဲ့ result ကိုမှအဲ့လိုပွဲရအပြတ်သက်ကြီးပြီးွားခဲ့တယ်လို့ပြောလို့ရတယ်ဗျာเนาะ